မင်္ဂလာပါများဒီတခါကျွန်တော်တို့ညီကိုမောင်နှမတွေကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးရွှေတောင်းဤတသက်တာမှတ်တမ်းနဲ့တွေ့ခေါ်များစာအုပ်မှာဆရာကြီးဆက်တော်မကဏ္ဍတသက်တာနေကုန်းချုပ်အပိုင်းဆက်ခွန်ဒါနောက်ဆုံးအပိုင်းကိုဖြစ်ပါတယ်ခင်ဗျာနော်ဒါပြီးလို့ရှင်ပြီးသွားပါပြီဆရာကြီးရဲ့တသက်တာမှတ်တမ်းနဲ့တွေ့ခေါ်များကျွန်တော်ဖတ်တာပြီးသွားပါပြီနော်ပထမရွယ်ရနေပြီးတော့เนาะပထမရွယ်နေပြီးတော့နောက်ဆုံးရွယ်ထိတသက်တာနေကုန်းချုပ်ထိအစဉ်တစ်ဆက်နားဆင်ပေးကြကြသောညီကိုမောင်နှမများအားလုံးကျေးဇူးအထူးတင်ရှိပါတယ်เนาะဆရာကြီးရဲ့တသက်တာမှတ်တမ်းနဲ့အတွေ့အခေါ်များကတော့ဒီပိုင်းကပြီးသွားပါပြီနောက်ဆုံးမှာပဲเนาะနောက်ထပ်เนาะဒီစာအုပ်ကိုဖတ်ဖူးရဲ့လူတွေအတွက်ပြန်ပြီးတော့ဆံမြုပ်ပြန်နိုင်အောင်ပေါ့เนาะဆံမြုပ်ပြန်နိုင်အောင်ပေါ့ဖတ်ဖူးပြီးသားလူတွေကတော့ဆံမြုပ်ပြန်လို့ကောင်းတာပေါ့ကျွန်တော်လည်းအဲကျွန်တော်ဖတ်တာတွေအရကျွန်တော်ကိုကျွန်တော်ပြန်နှားထောင်းတာပေါ့နော်အဲ့လိုပြန်ဆက်မြုပ်ပြန်တာပေါ့မဖတ်ရသေးတဲ့လူတွေကတော့ဒီစာအုပ်ကိုမဖတ်ဘူးတဲ့လူတွေကတော့စာကောင်းပေးမှုဆိုကြတော့နော်သိရှိဖို့အတွက်ကျွန်တော်ဖတ်ပြခြင်းဖြစ်ပါတယ်ဖတ်ဘူးပြီးသားလူတွေကဆက်မြုပ်ပြန်မဖတ်ဘူးတဲ့လူကလည်းအတွေ့အကြုံအသိဉာဏ်တွေသိရတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီလိုမျိုးစာအုပ်တွေဖတ်တာပါနောက်ထပ်စာအုပ်တွေကိုလည်းကျွန်တော်ကောင်းလို့ရရစာအုပ်တွေကိုလည်းရှားဖွေတင်ဆက်ပေးပါမယ်လို့ကျွန်တော်ဒီကုမ္ပဏီမှာယူကြိုးပြီးပြောပြရစီဗျာဒါကတော့ဆရာကြီးရဲ့တသက်တာမှတ်တမ်းနဲ့အတွေ့အကြုံများဤကုန်းကျုပ်ပါပဲနော်နောက်ဆုံးအပိုင်းဒီကုန်းကျုပ်ရနောက်ဆုံးပိုင်းမှာပဲဗျာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဆက်ပြီးဖတ်ပြပါမယ်ဒီကတူမလေးကြည်ကြီးတဲ့ကျွန်တော်ညီတယောက်နဲ့နှမတယောက်သာရှိ၍နှမမှာကွဲလွန်ရှာလိမ့်ပြီးမွေးဘဖို့နေပါတော့လဲဆွေမျိုးညာတိနေပါသူတယောက်မဟုတ်ပဲတတယောက်သမီးနှစ်ယောက်နဲ့သမီးတယောက်သာကြံ၍ညီ၁၉ယောက်ညစ်9ယောက်ရှိပါသည်၎င်းတို့နဲ့ညီကောင်မွေးသည့်ဒူမရဲများလဲ၉ယောက်ရှိပါသည်၎င်းတို့နဲ့ညီကောင်မွေးသည့်ဒူမကလေးကြီးကြီးသည်ကျွန်ုပ်အားဂရုအစိုက်ဆုံးအကျဉ်းသာဆုံးဖြစ်ပါပေသည်ရန်ကုန်သို့ကျွန်ုပ်ရောက်တိုင်းကြီးကြီးသည်ကျွန်ုပ်အားဘာကြီးတယောက်နေဖြင့်ဂရုဆိုင်ဆုံးသာမကကျွန်ုပ်အကြောင်းကိုချီးကျူးပြောဆို၍မဆုံးသည့်နှင့်သူ့ဖခင်ကျွန်ုပ်၏ညီကပင်မနာလိုခြင်းသဘွယ်ဖြစ်နေပါတော့သည်နှမရင်းကမွေးထားသည့်ဒူမနှင့်ဒူမများသည်မန္တလေးမြို့တွင်ကျွန်ုပ်နှင့်အတူရှိကြတော့လဲခေါ်ထူးမေးပြောအဖြစ်မျိုးလောက်သာရှိကြ၍နိုင်ငံသားတိုင်းပြည်များသို့ကျွန်ုပ်တို့ရသည့်အခွင့်အရေးမျိုးရရှိခြင်းတဲ့ဝန်တာခြင်းကိုယူခြင်းစသည့်အရေးနိမိတ်များဖြင့်ဖော်ပြခြင်းမရှိကြချေထိုသူများနှင့်ဒူမများသည့်ကျွန်ုပ်နှင့်တစ်ချိန်တစ်ခါမှအချင်းများချင်းမရှိခဲ့ဘူးပါလျက်ဤဖြစ်မျိုး၌ရှိနေကြခြင်းမှာကျွန်ုပ်၏အပြစ်မဟုတ်သူတို့၏အပြစ်လည်းမဟုတ်တန်ရာကျွန်ုပ်၏ကံစားတာလျောက်သာဖြစ်ဟန်တူသည်ကျွန်ုပ်၏ကံစားတာမှာကဆွေမျိုးရင်းချာများ၏ခင်မင်လေးစားမှုကိုမခံတိုက်ဝန်ကဲနှမများကောင်မှုအလေးပြုကြပါပြီသည်။တသိန်းတရံဆံများ၏ယူသည်ကိုင်းဆိုင်မှုကိုသာလျှင်ဤနောက်ပိုင်း၌ခံယူထိုက်သည့်ဇာတာရှင်တဦးဖြစ်ဟန်ရှိသည်။ဤသို့ဖြစ်ရခြင်းအတွက်ကျွန်ုပ်သည်မိသူပေါ်၌မျှမကျေနပ်ခြင်းမရှိ။ဆံပေးမှဆေးရသည်။ကျွန်ုပ်ကြောင့်ကိုတင်ပြသည့်အမှတ်တမ်းရေးသားခြင်းဖြစ်သည့်အတွက်အထက်တွင်ဖော်ပြခြင်းများသာဖြစ်ပါသည်။ဒီကမေတ္တာမှကပ္ပဉ္ဉာဏ်ဤသို့တဲ့။ကျွန်ုပ်သည်ငကိုစရာအဖြစ်မေတ္တာသမတ်တယောက်မဟုတ်ပညာသမားတယောက်ဖြစ်ပါလျက်ဆိုဗီယက်ယူနီယံတွင်အကြောင်းမညီညွတ်သောအဖြစ်အပျက်တစ်ခုကြောင့်ဆိုဗီယက်တို့နှင့်မြည်သို့မှမသက်ဆိုင်မြေတားတရားပွားများပါတော့မည်ဟုတန်ထိတ်ထန်ပြုခဲ့ကြောင်းနှင့်ကျွန်ုပ်၏အောင်မြင်ခဲ့ပုံချင်းရများကိုလည်းဖော်ပြခဲ့ပူပါပြီကျွန်ုပ်၏မြေတားမျက်လုံးအကြောင်းကိုသတိပြု၍ဖက်ရှုဘူးသူများကကျွန်ုပ်ပြန်ရောက်လာသောအခါ၌မူကျွန်ုပ်ကိုမြင်ရသည်တွင်သူရေးထားသလောက်ထူးခြားခြင်းမရှိပါတကားဟုပြောဝယ်ရာဖြစ်နေသည်ဖြင့်အနှဲငယ်ရှင်းလင်းလိုပါသည်ရရှာပြည်၌ရှိသည်ကျွန်ုပ်သည်မိမိကိုယ်တိုင်အလွန်ကျဉ်းနှံ့အားရသည့်ဖြစ်၍ကို့ပြည်သို့ပြန်သောအခါတွင်လည်းဤတိုက်မဲ့ဆက်လက်ကျင့်သုံးပါတော့မည်ဟုအောက်မေ့ပူပါသည်တို့ရာတွင်ထိုကဲ့သို့မဟုတ်ဘဲစိတ်အားထက်သန်မှုရောပါပြီးတဖြည်းဖြည်းဆုပ်ယုပ်ကုန်ခဲ့ခြင်းမှာကျွန်ုပ်၏ဉာဏ်ဖြင့်သောသဘောဝတ္တခုအနေဖြင့်ဝန်ခံရပါတော့မည်တို့ဖြစ်၍ဆိုဗီယက်ယူနီယံ၌မြစ်တာတရားပွားများခဲ့ခြင်းမှာကျွန်ုပ်ဖို့ရာတွင်ဥပုံရရှိဆောင်ကျင်းမြုပ်ကဲ့သို့ဖြစ်နေ၍ယနေ့ဖို့ရာ၌အကတ်တံများလောက်သာကျွံ့ညံသည့်လက္ခဏာရှိပါသည်တို့ပင်ဖြစ်လင်ကစားမိမိတို့ကိုလိုယုံသောသတိပဋ္ဌာန်တရားဘက်သို့သာအစဉ်တစိုက်စိတ်အားထက်သန်လာခဲ့မှုသည့်ကျွန်ုပ်သည်မြတ်တရားပွားခဲ့မှုသည့်အချိန်ကြောင့်ကမ္ဘာဉာဏ်ရေးဆိုင်ရာကျန်စီနှင့်စေကုဉဏ်များထုတ်သည့်ဘက်တွင်ဘယ်တော့မှနေမြမတူအောင်အလေးပေးခြင်းသည့်ဆန္ဒမျိုးထက်သန်လျက်ရှိခြင်းကိုတွေ့ရပါသည်တို့ဖြစ်၍ကျွန်ုပ်သည်တန်တရားမှလွံ့မြောက်ရေးကိစ္စကိုခိတ္တခောက်ထားပြီးမိသူဤဆွမ်းကြောင့်ဖြစ်စေကဘာစစ်ဖြစ်ဖို့တော့ဝေးသွားပြီးစိတ်ချရသောအချိန်တို့မရောက်မရှင်းကျွန်ုပ်နဲ့ရှိသည်များသော
အသိဉာဏ်နဲ့ဝရိယကိုကမ္ဘာဉာဏ်ရဲ့အလုပ်တစ်ခုထဲ၌အာသွန်ခွန်ဆိုင်ဆောင်ရွက်ရန်တန်ထိတ်တန့်ချလိုက်ပြီးဖြစ်ပါသည်တို့ရတွင်ကျွန်ုပ်ဆောင်ရွက်ပုံဆောင်ရွက်နေမှာကမ္ဘာဉာဏ်၏အမည်ဖြင့်အခြားပုဂ္ဂိုလ်များဆောင်ရွက်ပုံနှင့်လူကောင်းမှလူကြပေလိမ့်မည်ကျွန်ုပ်ဤလမ်းစဉ်အရာမှာဤလူမျိုးထိုလူမျိုးဤစနစ်ထိုစနစ်သည်ရန်လုတ်ဖွယ်ရာမဟုတ်အိတ်တန်နှင့်မင်းစရိယဒီဟုသောသဘောဝါတို့သည်သာလျှင်လူတတ္တဝါကိုညှဉ်းပန်းနှိပ်စက်လျက်ရှိသည်ဟုသဘောပေါက်နားလည်ပြီးရောပေါင်းအောင်ဆောင်ရွက်ရန်ဖြစ်ပါသည်ဒီကနားမလည်နိုင်သောလူတွေရောတဲ့ညသွားသောလူတို့သည်ကျွန်ုပ်ကိုနားမလည်ကြအချို့ကမူကိုသိမ့်ဖေလဲပါသည်အချို့ကမူနားလည်ဖို့ခက်သောလူတယောက်ဟု၍ဖွင့်ပြောကြသည်အမှန်မှာအခြားလူများမဆိုထားပြီးကျွန်ုပ်ကိုကျွန်ုပ်ပင်နားမလည်သောအချက်များရှိပါသည်ဟုဖွင့်ပြောရလင်အံ့ဩကြမည်ဖြစ်သောကြောင့်ရှင်းလင်းဖော်ပြလိုက်ရပါဦးမည်နားမလည်ဆိုသောလူများကတရားအထုတ်ပြီးသင်္ကန်းလဲဒုံလဘက်မဟုတ်ဒုံလဘက်မဟုတ်ဝေဖူသည်သူရာမရရလဲငရေမကြီးဟုလဲရေးသည်ကာမက်ကိုလဲလက်ခံသည်ဗုဒ္ဓဘာသာကိုကောင်းကောင်းကြီးနားလည်သည်ဟုလဲသူ့ဘာသာသူထင်ဝင့်သည်တရားပဲနိုင်လဲဝါသနာပါသည်ပျော်ပျော်လဲနေကျင်တတ်သည်တိုးတဲသောယူဆရှိသည်ဟုလဲပြောသည်လူကြီးမိဘဆရာသမားကိုယိုသည်ကန်းဆိုင်တဲ့သည်ဟုလဲရေးသည်လောကတရားကျမ်းများကိုလဲရေးသည်ဘိုင်းစကိုလဲကြည်တတ်သည်ခဏခဏလဲတရားထုတ်သည်အစာကောင်းလဲကြိုက်တတ်သည်စသည်များဖြင့်ဝိပန်တကြလေသည်ဤချင်းရများမှာကျွန်ုပ်ဤမှတ်တမ်းကိုရေးလဲစွာဖက်ရှုသူတို့နားလည်လောက်သည်ထင်သည်ဖြင့်ရှင်းလင်းရန်အကြံမရှိဘဲကျွန်ုပ်ကိုကျွန်ုပ်နားမလည်သောအချက်လက်များကိုသာဖော်ပြပါတော်မူ၏နံပါတ်1တရားထုတ်ပြီး၍သင်္ကန်းဝဲခဲစဉ်ကကျွန်ုပ်သည်နေပူကြီးကျဲကျဲတွင်ဖခင်နှင့်လမ်းလျှောက်သွားရာလူတို့မရှိသောတောခိ၌ပင်သင်္ကန်းကိုဥကောင်းပေါ်သို့တင်ခြင်းအဖြစ်နေပူချိန်မှအကာအကွယ်မယူခဲ့ခြင်းအကြောင်းကိုဖော်ပြခဲ့သည်ဖော်ပြခဲ့ပူပါသည်သင်္ကန်းကိုဥကောင်းပေါ်၌မတင်ရဟု၍ဝိနည်းပြညတ်တော်၌ပါတိမပါတိကိုကျွန်ုပ်မသိပါဗုဒ္ဓကယဟန်များသည်ပါဇာတိကကုံနှင့်ပြည့်စုံစေရမည်လူများကြည်ညိုဘွယ်တွင်ရှိစေရမည်ဟုဆုံးမတော်မူရာသင်္ကန်းကိုကောင်းပေါ်တင်ခြင်းသည်ထိုကုံပြက်သည်ဟုကျွန်ုပ်ယူဆသောကြောင့်နေပူခံပြီးရှောက်သည့်အထိဆောင်းထိန်ပါသည်လူဝိနည်းမူကကျွန်ုပ်သည်သူတစ်ပါးအားထိပါနှင်နာစေသောအပြုမှုမျိုးတော်ကိုအပြုမှုမျိုးတော်ကိုသာရှောင်ကျဉ်၍အခြားကိစ္စများ၌မူထင်ကျင်ရာထင်ကြဆန်းပါစေဟုသဘောထားတတ်သည်ယဟန်တို့ရဲ့ကြက်တိစွာထိမ့်သိမ့်ခဲ့ဘူးသည့်ကျွန်ုပ်သည်လူဘဝ၌လူများစုလုံးမှထိမ့်သိမ့်မှုကိုဂရုမစိုက်ခြင်းမှာကျွန်ုပ်ကိုထူးဆန်းခြင်းတရားဖြစ်၏တိခါပုတ်တော်များကိုအထူးယူသည့်လေးစားသည့်နိုင်ငံကျော်ဆရာတော်ကြီးတစ်ပါးသည်ကျွန်ုပ်၏စာပေရေးသားကိုသဘောကျတော်မူသည့်နှင့်တခါကြီးယဟန်ပေါ်မရောက်ရတာနှစ်နာတည်းပြနှုတ်မော်ရင်သာသနာ့ဘက်မှာအရေးသားနဲ့ပတ်သက်လို့အကူအလောက်တဲ့ပုဂ္ဂိုလ်ကြီးတစ်ပါးဖြစ်ရမှာပဲဟုမိန့်တော်မူ၏ကျွန်ုပ်ကမူရေးသားတယ်မပြောတဲ့ဝိနည်းသိက္ခာပုဒ်တော်များကိုရိုသေဆောင်တင်းသည့်ယာမဖြင့်နာမည်တစ်လုံးရလိမ့်မည်ထင်ပါသည်ဟုဖွင့်၍မလျှောက်တော်လဲစိတ်ထဲ၌အောင်းမိခဲ့မိပါသည်ယဟန်ဖြစ်၌လူရိုသေအောင်ကြိုးစားခြင်းမလျက်လူဖြစ်၌ဂရုမဆက်ခြင်းသောကျွန်ုပ်၏ဝါသနာကိုနားမလည်နိုင်အောင်ရှိပါတော်သည်နံပါတ်1ကျွန်ုပ်သည်ခြားလူများ၏လေးစားခြင်းကိုမနှက်သက်သည်မဟုတ်နှက်သက်တတ်ပါ၏မလီမစားပြုသည်ထင်းလင်းမခံကျင်သောစိတ်ပင်ဖြစ်ပေါ်တတ်ပါ၏တို့ရတွင်အခြားလူများကလွန်မင်းယူသည်လေးစားခြင်းမျိုးနှင့်ကြုံရသည့်အခါအနေရခဲ့သလိုဖြစ်တတ်ပါသည်ကျွန်ုပ်တွေ့ရဘူးသည့်ပုဂ္ဂိုလ်များများတို့မှာယဟန်ယောလူပါသူတို့ဘာတို့ကယူသည်ကမ်းဆိုင်လေးလေးနှစ်သက်သဘောကျလေးလေးရှိကြခြင်းကိုသာတွေ့ရ၏ကျွန်ုပ်မူကားကျွန်ုပ်ကယူသည်လွန်လင်းမလီတတ်သလိုဖြစ်တတ်ပါသည်ဥပမာချို့လူများသည်ကျွန်ုပ်ဤလောကတရားရေးရာစာပေများဖြင့်ကျွန်ုပ်ကိုပင့်ဖြစ်၍ဘုံကြီးယဟန်တဝဲနေရထိုင်ခြင်းပြင်ဆင်ကယူသည်ပြုတ်တတ်ကြပါရာကျွန်ုပ်သည်သူတို့ပြင်ထားသည့်နေရတွင်ထိုင်ရခြင်း၌လုံးဝပျော်ပိုက်ခြင်းမရှိသည့်ပြင်ထိုရသို့နောက်တစ်ချိန်ဖိတ်လင်လဲမသွားတော့ပါအချို့မိမများသည့်၎င်းတို့အလွန်ကြည်ညိုလာပါသည်ဆိုသည့်ယဟန်၏ရှေ့၌ဇပင်ကိုဖြန့်ခင်းခြင်းခြေတော်ကိုဇပင်နှင့်ပုတ်ခြင်းစသည်ဖြင့်ပြုတ်လုတတ်ကြလျာကျွန်ုပ်သာယဟန်ဖြစ်၍ထိုကဲ့သို့ပြုခြင်းခံရမည်ဆိုလျှင်နောက်နောက်တွင်လူတွေမခံတော့ပဲတခါတည်းတင်းဆောင်ထွက်ပြစ်လိမ့်မည်ဟုထင်မိပါသည်ကောင်းသောချင်းရကိုကြိုက်တတ်တော်လဲကောင်းလွန်းလင်ယွန်းတလူဖြစ်တဲ့ချိန်မှာကျွန်ုပ်ဤထူးဆန်းမှုတစ်ခုဟူ၍ထင်မိပါသည်နောက်နံပါတ်3ဝိစုစင်ကျင်နှင့်စေပတိမြဲဆောင်ကဥပုံရရှိခဏခဏဆောင်လေးရှိသောပုဂ္ဂိုလ်မျိုးကိုလူများတို့ကြည်ညိုတတ်ကြ၏ကျွန်ုပ်မူကားထိုပုဂ္ဂိုလ်မျိုးတဲ့ဆရာကြီးတခင်ကိုတော်မိုင်းကိုပို၍ကြည်ညိုသည်ကျွန်ုပ်သိရသလောက်မှာဆရာကြီးတခင်ကိုတော်မိုင်းသည်တိလဆင်ကျမှုနှင့်ပတ်သက်၍မှဲ့စွန်းတပေါက်မှညှိဆူခြင်းမရှိသောပုဂ္ဂိုလ်ကြီးဖြစ်သည်ဟုယုံကြည်၏။သို့နေလေဆရာကြီးတခင်ဝန်တိုင်းသည်
ကျွန်ုပ်သဘောကျဆုံးသောပုဂ္ဂိုလ်မျိုးမဟုတ်သေးချေ။လူများတို့ဤထုံးစံမှာအပြစ်နာစာကင်းရှင်းနေလေ၊ကြီးညူဝဲကောင်းလေဟုကောင်းလေလေဟုယူဆတတ်၏။ကျွန်ုပ်ဤကြိုက်မှာရဟန်းများဖို့၌၆ပြည့်ကင်းသေးလေစဉ်ဆိုရမလောက်ဖြူစင်ခြင်းစီကြီးညူဝဲကောင်းသည်ဟုဝန်ခံရန်အသင့်ရှိတော်လဲ။လူပုဂ္ဂိုလ်များဖို့မူသူတပါးအားထိကဲ့နစ်နာစေသည့်အပြုမှုပြောဆိုမှုမှရှောင်ကျင်သမျှကာလပတ်လုံးအပြစ်နာစာကလေးအနှဲငယ်တော့ရှိမှသဘောကျခြင်းတတ်သည်ဤကြောင့်ကိုရှင်းလင်းဖော်ပြရသောလူဤသွားများသည်ညီညီညာရှိပါမှအလှသည်မှန်တော်လဲအထို့မိန်းကလေးများဖို့၌တရက်ကလေးတစ်ချောင်းပေါက်သည့်အတွက်သာ၍ကြည်ကောင်းသည်ထင်ရတဲ့ကဲ့သို့ပင်ဥမာပြရလဲကောင်းလိုက်တယ်တဖန်မျက်နှာပြင်၌မဲ့ကလေးတစ်လုံးများမရှိခြင်းသည်ကောင်းသောလက္ခဏာတစ်ခုသည်ဖြစ်သည်မှန်တော်လဲမျက်ကုံးနှစ်ဖက်ကြား၌မဲ့ကလေးတစ်လုံးပေါက်သည့်ငယ်မကလေးတစ်ယောက်ကိုမြရဘူးတဲ့ကအစွန်းထင်းဟုဆိုကြသောမှဲ့သည်ထိုတင်ငမဖို့၌တစားဆင်နာတကယ်သို့ရှိပါပြီသည်ဟုကျွန်ုပ်အောင်းမိတ်မိဘူးသည်ဤသို့အပြင်ကျွန်ုပ်သည်ဇင်လုံးသောဆိုကြသည့်အကျဉ်းစာတည်းမျိုးရှိသောလူပုဂ္ဂိုလ်မျိုးထက်တစွန်းတကွက်ကလေးအပြစ်နာသာရှိသည့်ပုဂ္ဂိုလ်မျိုးကိုတာ၍သဘောကျတတ်သည်လူတယောက်နေဖြင့်အပြစ်လုံးဝကင်းစင်ကြည်သည်ကောင်းလွန်အားကြီး၍တဘာဝမကြသည်နှင့်ထင်မိ၍အပြစ်ကလေးတစ်ခုတည်းရှိပါမှကျွန်ုပ်သဘောကျခြင်းတတ်သည်မြင်းများ၌ပြည့်နာစာလုံးဝကင်းသည်ဆိုလျှင်စွန့်တက်သောတတ္တိမရှိသဖြင့်ထူးထူးကျွံ့ကျွံ့မဖြစ်လာနိုင်။တာမညာမြင်းကောင်းတစည်းသာဖြစ်လာတတ်သည်ဟုမြင်းသမားများပြောတတ်ကြ၏။ထိုစကားသည်လည်းကျွန်ုပ်ဖို့၌နားဝင်လျက်ရှိပါတော်သည်။ထို့ပြင်ယောက်ျားဆိုတာမျိုးဟာစုံမကွယ်ဟုကျွန်ုပ်၏အဖိုးပြောပူးသည့်စကားတစ်လုံးသည်လည်းကျွန်ုပ်၏နားထဲတွင်ဆွဲလျက်ရှိ၏။ထို့ပြင်လည်းအင်္ဂလိပ်ဝိထုများကိုဖတ်ရှုသည့်အခါအကောင့်တွေကြီးစူးပေါင်းထားသည့်ဟီယိုမျိုးထက်အကောင့်နေဆိုရောဆယ်လျက်ရှိသည့်ဇက်လိုက်မျိုးကိုကျွန်ုပ်သာ၍နှစ်သက်တတ်သည်အင်္ဂလိပ်ဂျန်နမဲအကြောင်းကိုကျွန်ုပ်အကြက်တဝင့်ရေးသားဖော်ပြခဲ့မှုသည်ဖြစ်ရာကျွန်ုပ်သည်သူ၏အကျဉ်းစာရိုက်တာနှင့်အနေထိုင်ကိုစိတ်ပတိသမားတယောက်ကမ္ဘာထမ်းသမားတယောက်၏အနေထိုင်ထက်နှစ်သက်သဘောကျရလျက်ရှိပါသည်ကျွန်ုပ်၏အကြိုက်သည်မှန်ကန်သည်တရားနည်းလမ်းကြသည်ဟုမဆိုလိုပါသို့ရာတွင်မြန်မာလူမျိုးတရားသမားတယောက်နေဖြင့်ထူးဆန်းသည်ဟုဆိုကြလိမ့်မည်ထင်ပါသည်လူရောလူကောင်းကြီးတယောက်ဖြစ်သည့်မွေးတပခင်မှာကျွန်ုပ်ကဲ့သို့သောတားတယောက်ပေါက်ဖွားလာခြင်းမှာလည်းကျွန်ုပ်ဖွေရ၌နားမလည်နိုင်သောအချင်းရတစ်ခုဖြစ်ပါတော်သည်ဒီကသူကိုယ်သူနားမလည်နံပါတ်၄တဲ့ဆရာကြီးကကျွန်ုပ်သည်လောကကြီးတွင်ထိုက်လျောက်စီစဉ်ကလေးနှင့်နေကျင်တတ်သူတယောက်ဖြစ်ပါ၏ဥစ္စာပြည့်စည်လွန်ကျွားပြီးဝင့်ဝင့်ဝါဝါနေရသောအဖြစ်မျိုးကိုမတောင့်တစေကောင်ဘူးချုံချုံချီချီကလေးနေတိုင်းဆတော်ရသောအဖြစ်မျိုးကိုလိုလားမိပါ၏အိမ်တော်ဤနှင့်ပတ်သက်၍အထူးသဖြင့်ဒုတိယအိမ်တော်ပြည့်သည့်ချိန်တွင်ထိုကဲ့သို့သောအချိန်မျိုးရနိုင်လောက်သည့်အခွင့်အရေးမျိုးလည်းရှိခဲ့ပါ၏။အိမ်တော်၏အဖြစ်ဖြစ်စေမိမိကိုယ်တိုင်ကြိုးစားခြင်းအဖြစ်ဖြစ်စေဖော်ပြခဲ့ပြီးသည့်အချိန်မျိုးတို့ရောက်နိုင်လောက်သည့်ခွင့်လန်းများလည်းပေါ်ပေါက်ခဲ့ပါ၏။ကျွန်ုပ်ကိုယ်တိုင်မှစဉ်းစားညံ့ကင်းမဲ့သည့်လူသားမျိုးလည်းဟုတ်သည်မထင်ပါ။သို့ပါလျက်ဤနောက်ပိုင်းတစ်ချိန်မှတစ်ပါးဆင်းရဲဖို့အကြောင်းတွေကြီးထက်ကထက်ကပြုလုပ်ပါ၏။အထက်တွင်ဖော်ပြခဲ့သည့်နိုင်ငံကျော်ဆရာတော်ကြီးကမူကျွန်ုပ်ကြောင့်ကိုသည်သည်နဲ့အပြစ်မတင်စေကမူအံ့ဩမိကြောင်းနဲ့အကျဉ်းချင်းမိန့်တော်မူဘူးပါသည်ဤဒီမှာလဲကျွန်ုပ်ကိုကျွန်ုပ်နားမလဲသောအချက်တစ်ခုဖြစ်ပါသည်ဒီကပြန်လဲသုံးသက်ခြင်းကျွန်ုပ်သည်ဖခင်ဤကြတဲ့သောပြည့်ပြင်းမှုနဲ့အငယ်ဆုံးကျောင်းသားလေးဖြစ်နေကျောင်းသားကြီးများ၏နိုင်ခြင်းခံခဲ့ရခြင်းအတွက်ကြောင့်ကျွန်ုပ်၏သဘာဝ၌ဆူးများပေါက်လာခဲ့ရပုံကိုစာဖတ်သူတို့နားလဲလောက်ပါပြီသူများသည်တပြိုင်တည်းထက်ပေါက်လာခြင်းမဟုတ်ဘဲအနိုင်ကျင့်မှုခံရ၍တချောင်းပေါက်လာသည်ကကျွန်ုပ်၏သဘာဝသည်ချင်တူးသောဖြစ်သို့ရောက်ပြီးသူတစ်ပါးနှိတ်ချက်စဉ်နှိတ်ဆက်ခြင်းစရာဖြစ်လာ၍နောက်တချောင်းပေါက်စီဖို့ဖန်တီးပေးတဲ့ကဲ့သို့ရှိနေ၏တို့ဖြစ်သောကြောင့်မရှိ၍မလူ၍မရှိဟုသောစကားကဲ့သို့စူးပေါက်လေးလေးအနိုင်ကျင့်ကြသူပေါ်များလေးလေးတိုး၍ချင်တူးလေးလေးအနိုင်ကျင့်ကြကြလေးလေးဖြစ်လာခဲ့ရပါတော်သည်အကယ်၍ကျွန်ုပ်သည်တမန်ဖခင်တယောက်၏ပြည့်ပြင်းခြင်းခံခဲ့ရသည်ဆိုပါကကျွန်ုပ်ဤဖခင်ကဲ့သို့လူရိုးလူကောင်းကလေးတယောက်ဖြစ်နေဘဝဇာတိကောင်းတင်းရခြင်းမည်လို့ဟုတွေးတော်မိပါသည်သို့ဆိုပါလင်လဲနာမည်တစ်လုံးပေါ်ထွက်လာဖို့ခဲရင်လည်မည်လို့မပြောတတ်ပါမြင်းသမားများပြောစကားကဲ့သို့အပြစ်ကလေးရှိမှစွန့်ကျင်ပြီးထူးကျွန်တတ်သည်ဆိုသည့်အတိုင်းလူတစ်ပါးနှင့်မတူသောကျွန်ုပ်ဤအချို့ယူဆများကိုပေါ်ထုတ်၍ရေးဝင်ခြင်းမှာဖြူကောင်းသဘာဝကြောင့်ဖြစ်လေသလိုမပြောတတ်ပါသို့သောအတွေ့အခေါ်မျိုးဖြစ်ပေါ်ဖို့ပင်ခရင်ကောင်းခရင်ပါလိမ့်မည်။သို့ဆိုလျင်ကျွန်ုပ်သည်တောင်းပြောင်းဆိုင်ဆံများ၏အစင်းတမ်းမှလွန်မြောက်ဖို့ခရင်ပေလိမ့်မည်။ဆိုလိုခြင်းမှာ
စူးများမပေါက်ခဲ့လင်ကျွန်ုပ်သည်မြို့ဖလာယူဆချို့ကိုဒေါ်လန်ရင်းသောစိတ်မျိုးရှိကောင်းမှရှိပေမည်အကယ်၍စိတ်ရှိစေကမူလဲပေါ်ထုတ်ရေးသားဝင်ကောင်းမှဝင့်ပေလိမ့်မည်တဲ့ဒီကဖြူကောင်းမှယုံကောင်းတို့တဲ့ဤတိုင်းဟုတ်မှန်ခဲ့ပါလင်ကျွန်ုပ်ဤစူးများသည်နှစ်ဖက်ခြံသို့သောစကားကဲ့သို့အကျိုးနှမျိုးဖြစ်စေလျက်ရှိ၏တစ်ဖက်၌ချို့လူများကကျွန်ုပ်စာများသည်ကျွတ်ဆက်မှာကြောက်လာသောကြောင့်ထက်ချင်စွယ်မရှိဟုအပြစ်ဆိုခြင်းခံရ၏။တတ္တိကောင်းသောလူငယ်တယောက်ကမူကျွန်ုပ်ထံလာ၍ညနေချင်းဆိုင်ပြောပြဘူး၏။သို့ရာတွင်ထိုးသူသည်နောက်တွင်အည်ရဲသွားပါသည်ဟုဝန်ခံပါသည်။ဝန်ခံသွားပါသည်။အခြားတစ်ဖက်၌ကျွန်ုပ်သည်ထိုသူများကြောင့်ပင်ရဲရဲစဉ်းစားပြီးရဲရဲထုတ်၍ရေးဝင်ခြင်းဖြစ်ဟန်ရှိသည်။ဆိုပြီးရဲ့ယူနေသွား၍မြတ်တာတရားပွားများခဲ့သည့်အချိန်မှစ၍မူကားကျွန်ုပ်ဤစူးများသည်တဖြည်းဖြည်းအဖျားတုံးလာ၍ယခုအချိန်တွင်အလုံးကျုပ်ကွာကြပြီးဖြူကောင်ဖြစ်မှယုံကောင်ဖြစ်သို့ရောက်ကာဘဝပြောင်းလာပြီဟုမျှော်လင့်ပါသည်ဤသို့ဆိုတော့လဲရေးဖို့လိုသည်ထင်လဲရေးဝင်သောတက်တီကိုခြံထား၍ကျွတ်ဆက်တင်းမသောစာမျိုးရေးသားခြင်းမှရှောင်ချနိုင်လိမ့်မည်ဟု၍သာမျှော်လင့်ပါသည်ဤသို့ပင်ဖြစ်စေကျွန်ုပ်သည်ရှေ့ရခင်ကမကြည်မချမ်းဖြစ်ခဲ့ရဖို့သည့်ပုံကုန်များနှင့်ပတ်သက်၍ဆန့်ကျင်ဘက်အာကာသသဘောမျိုးလုံးဝပယ်ဆွမည်ဟုယုံကြည်လျက်ရှိပါသည်ဒီကဝန်ခံချက်တဲ့ဤနေရာ၌ရှင်းလင်းရတစ်ချက်ရှိပါသည်ကျွန်ုပ်သည်ရှေ့ရခင်ကအချို့လူများပေါ်တွင်အာဃာတထားခဲ့သည်ဟုဝန်ခံရရောက်တော်လဲကျွန်ုပ်ဤတသက်တာတွင်မိသူအမြရညှိုးထားပြီးထိုသူတို့ပျက်စီးရပျက်စီးကြောင်းကိုကိုဖြစ်ပြုလုပ်ခြင်းနှုတ်ဖြစ်ပြောဆိုခြင်းစိတ်ဖြင့်ကြံစီစိတ်ကူးခြင်းဟူ၍မရှိခဲ့ဘူးခြင်းကိုတစ္ဆာဆိုဝင်ပါသည်အများဆုံးပြုလုပ်ခဲ့မိခြင်းမှာမခံခြင်းသောအကြောင်းအရာကိုစာဖြင့်ဒီတာပေါ်ပြမိခြင်းများသာဖြစ်ပါသည်ဘာမှဆိုတော့ဒုရိယကိုသိမ်းမောင်ကြောင့်နဲ့တပည့်ငွေဦးကြောင့်ကြောင့်ကိုဤမှတ်တတ်တဲ့ထဲ့သွင်းရေးသားဘူး၍တိမ့်ဖြင်းဖြင်းကြောင့်ကိုငွေတာဤမကစက်တွင်ရေးခဲ့ဘူးသည်ဖြင့်အတော်ကလေးနာကြသည်ဟုကြားသည်ရသည်ကိုသိမ်းမောင်နှင့်ငွေတာဤတို့ကြောင့်မှာထိကိုက်နဲ့နာစီလိုသောရေချက်မရှိဘဲကျွန်ုပ်ဤစိတ်ထဲ၌ခံမြင့်၍ခုလူခုလူရှိနေသောအချင်းရာကိုတင်ပြခြင်းများသာဖြစ်ရာဝိဒာယမဂ္ဂဇင်းတွင်တိတ်ဖြစ်ဖြစ်ကြောင်းကိုရေးခဲ့ခြင်းမှာနောင်အောင်ရေးထိုက်သည်ထင်၍တမင်တကာနောင်အောင်ရေးခဲ့မိခြင်းဖြစ်ကြောင်းဝန်ခံပါသည်တိတ်ဖြစ်ဖြစ်ကြောင်းမှာလက်လွန်ပြီးဖြစ်၍မတတ်နိုင်တော့လဲကိုသိမ်းမောင်နှင့်ဝိဦးကြောင်းတို့အကြောင်းကိုမူနောင်နောင်တွင်ထက်မှန်ရိုက်နေခွင့်ရှိပါကဆာမူမှထုတ်နှုတ်ပြစ်ပါမည်ဟုဂတိပြုပါသည်ဒီကမြတ်တာစိတ်ဓာတ်ဤအာနိသင်ပေလောတဲ့ကျွန်ုပ်သည်ဆိုဗီယက်ယူနီယံသို့သွားခြင်းကမြစ်တာတရားပွားများမှုကြောင့်မြန်မာပြည်သို့ပြန်ရောက်သောခါ၌တတိလင်ဟင်း၍ထိုလို၌ပေါ်လျော်ခဲ့ကြောင်းတို့ရတွင်ကျွန်ုပ်ပြုနေကြထုံးစံအတိုင်းအိုက်သောနေရာတွင်မိုးကုတ်မျိုးတို့သွားရောက်နေထိုင်လျက်ရှိသည့်အခါမြစ်တာပွားသောလူကိုတဖန်ပြန်၍ကောက်သည့်ကြောင်းတို့ကိုအိမတန်တနေရာတွင်ဖော်ပြခဲ့ပါသည်မေလ14ရက်နေ့၌ကျွန်ုပ်သည်ခေမမဆောလညီဤဇနီးနှင့်လူမကလေးကြည်ကြည်တို့နှင့်အတူဂျကာတစီနှင့်မိုးကုတ်မှပြန်လာကြရာတွင်ဘေးအန္တရာယ်မှာတည်တည်ကလေးလွတ်သွားသည့်ဖြစ်ပျက်တစ်ခုနှင့်ကြုံခဲ့ရပါသည်ကျွန်ုပ်တို့သည်ဝါပြူတောင်စခန်းကိုအနှဲငယ်ကျော်လွန်လာကြသောအခါတွင်ရေမရှိသောချောင်းတစ်ချောင်းကိုဖြတ်ကူကြ၏ချောင်းလည်းသို့ရောက်၍ကာသမသည်အခြားဘက်ကမ်းမသို့တက်ရန်အတွက်ဂီယာပြောင်းလိုက်ရာတွင်ကားသည်ဒိတ်ခနဲ့မြည်သွားပြီးကားဘင်းတစ်ဖက်ပြုတ်ထွက်ကာအသာကလေးရပ်တန့်သွားပါသည်ကျွန်ုပ်တို့သည်ကားပေါ်မှဆင်းကြ၍တစ်တပင်အောက်သို့ဝင်ကာကာသမကဆပယ်ယာပြည့်လဲလျက်ရှိစဉ်ကျွန်ုပ်နှင့်မဆောလာတို့သည်မိမိတို့၏ကံကောင်းသောဖြစ်ကိုစဉ်းစားမိကြပါသည်မိုးကုတ်မျိုးနှင့်ဝါပြူတောင်စကားမှာမိုင်50မြတ်ကွာလန်းသည်ဖြစ်၍ထိုခီးတစ်လျှောက်လုံးမှာတောင်ဆင်းကြီးဖြစ်၏ကားဘင်းသည်ထိုမိုင်50ခီးအတွင်း၌မကျွတ်ဖဲဝါပြူတောင်ကိုကျော်လွန်မိကမှကျွတ်ထွက်သွားခြင်းဖြစ်၏အကယ်၍တောင်ဆင်းခီး၌ကျွတ်ထွက်ခဲ့ပါမူကားသည်အချိန်ပြည့်စွာနှင့်မောင်းနှင်လျက်ရှိသည်ဖြစ်သောကြောင့်တစ်ဖက်၌ရှိသောတောင်ကပားကို၎င်းတောင်ကပားကိုလည်းဝင်တိုက်နိုင်သည်လူဒီမဟုတ်အခြားတစ်ဖက်၌ရှိသောကြောက်ထဲသို့သော၎င်းထိုစင်ကြသွားနိုင်သည်ကျွန်ုပ်သည်ဤရှင်းရာကိုကိုယ်တိုင်စဉ်းစားမိသည်မဟုတ်ဘဲမဆောလာကပြောပြသောအခါမှသတိပြုမိခြင်းဖြစ်ပါသည်မဆောလာကမိမိတို့၏ကံကောင်းမှုကိုပြောပြသောအခါတွင်မှကျွန်ုပ်သည် keep လင်းမြန်ခွင့်၌ဘီးနွေအလုံးပောက်ကွဲသွားသောဖြစ်ပျက်ကိုအသေးစိတ်တွေးတော်မိသည်အသေးစိတ်တွေးတော်မိသည်နှင့်ကြောချမ်းမိပါသေးသည်လင်းမြန်ပြီးများပောက်ကွဲခြင်းအကြောင်းကိုရေးသားဖော်ပြခဲ့ပြီးတော်လဲအီယာမအန်ရဲ့ကြီးမှလွတ်မြောက်ခဲ့ရခြင်းဖြစ်ပုံကိုယခုမှအသေးစိတ်ပေးမိပါသည်ဖြင့်ဖော်ပြလိုက်ရပါဦးမည်ဒီကနှစ်ကဂျော်ဂျီယာနယ်တီပလစ်စီမြို့မှ
ဒီပလီစီမြို့မှာလီနင်ဂရက်သို့ကျွန်ုပ်တို့စီးနင်းလိုက်ပါသည့်လင်းမြန်ကြီးမှာရန်ကုန်မှမော်စကိုသို့ပြန်နှံ့သည့်တာပူချက်အမျိုးအစားထက်ကြီးလက်ကြီးမြန်လဲမြန်ကြီးဂျက်လီမြန်ကြီးဖြစ်၏လီမြန်ကြီးသည့်လျောက်ကွင်းသို့ဆင်းသောအခါတွင်အချိန်လဲပြင်း၍အရှိကြီးလဲလှင့်ပြရခြင်းမှာထုံးစံဖြစ်၏ကျွန်ုပ်တို့၏လင်းမြန်ကြီးသည်ကွင်းကြီး၏တစ်ဖက်သောဆွန်းတွင်မြေကြီးနှင့်ဘိန်းများထိပ်ပြီးနောက်မြေကြီးပေါ်တွင်မော်တော်ကားတစ်ဖွဲ၃လေးဖာလုံးများလိမ့်ပြေရ၏မြေကြီးနှင့်ထိပ်၍ရှေးဦးစွာလိမ့်ပြေကာသအချိန်တွင်၎င်း၏ရှင်သည်မိုင်တရာကျော်200လုံးရှိ၍ထို့နောက်မှတဖြည်းဖြည်းအရှင်ရော့သွားခြင်းဖြစ်လေသည်လင်းမြန်ဘိန်းများပေါက်ကွဲသွားခြင်းမှာရေခဲတုံးများနှင့်တိုက်မိသောကြောင့်ဆိုရာရေခဲတုံးများသည်လည်းကွင်းကြီးပေါ်တွင်အနှံ့များရှိနေကြ၏ဘိန်းများနှင့်ရေခဲတုံးများသည်ခိုက်မိခြင်းသောနေရာတွင်ခိုက်မိနိုင်၍ဘိန်းများမှလည်းပေါက်ကွဲခြင်းသောနေရာတွင်ပေါက်ကွဲနိုင်၏အကယ်၍မြေကြီးနှင့်ဘိန်းများထိခါစားချိန်၌မိုင်တရာကျော်200လုံးဖြင့်လှိမ့်ခိုက်တွင်ဖြစ်စေကွင်းလယ်သို့ရောက်၍မိုင်50ကျော်100လုံးဖြင့်လှိမ့်ခိုက်တွင်ဖြစ်စေပေါက်ကွဲလိုက်ပါမူကားလေပြန်ကြည့်သည်ဘိန်းများမပါသောကြောင့်မှလိမ့်နိုင်မရှိရာတွင်အချိန်ကလည်းအတော်ပြင်းလည်ရှိသည့်အတွက်ကြောင့်ဂျွန်းထိုးပြီးမှောက်သွားနိုင်သည်ထိုများမှာကမီးလောင်ပျက်စီး၍လည်းသွားနိုင်သည်ယခုမှမူကွင်း၏အဆုံးသို့ရောက်ခံနေ၍အချိန်ကုန်လူမတက်နှိမ့်သွားသောအခါတွင်မှပေါက်ကွဲသွားပြီးကျွန်ုပ်ပင်မသိလည်ရအောင်ဖြင်းညှင်းစွာရက်တက်သွားခြင်းဖြစ်လေသည်ကျွန်ုပ်သည်ဤချင်းရာကိုထိုစဉ်ကမတွေ့မီကိုမြတ်တာစိတ်တက်ကိုယုံကြည်လျက်ရှိသည်နှင့်ခပ်ပေါ်ပေါ်ခိုက်ရဲပင်နေလိုက်မီယာဤချစ်ကဘိန်းကျွတ်သောအဖြစ်အပျက်ကိုကြုံတွေ့ရသည်တွင်မှခေမကပြောပြ၍ပြန်တွေ့ပြီးကြောချမ်းမိပါသေးသည်ဤဖြစ်ပျက်နေရမှာအခြားလူများ၏ကံကြောင့်၎င်းကျွန်ုပ်၏ကံကြောင့်၎င်းဖြစ်နိုင်ပါသည်ကျွန်ုပ်ကမူကျွန်ုပ်၏မြတ်တာစိတ်တက်ကြောင့်ဟူ၍ယူဆလျက်ရှိရာဟုတ်မဟုတ်ကိုအပါထား၍ကျွန်ုပ်ဖို့အားတက်စရာကြီးဖြစ်နေပါတော့သည်ဒီကဝေဖန်ခံရခြင်းတဲ့ဤခေတ်တွင်အတော်နံပြည်တက်လက်ရှိသောရန်ကုန်စာရေးဆရာတယောက်သည်မကြသေးမီကကျွန်ုပ်၏နေသို့လာရောက်၍တသက်တာမှတ်တမ်းကြောင့်ကိုဝေဖန်ဆွေးနွေးလေသည်ထို့သူသည်မှတ်တမ်းတွင်ဖော်ပြပါရှိကျွန်ုပ်၏ကောင်းသောပြုမှုများကြောင့်ကိုထိုက်လျောက်ချီးကျူးပြောဆိုပြီးနောက်သူမကျေနပ်သည့်ပြုမှုများကိုထောက်ပြ၍အဘက်ကြောင့်ကျွန်ုပ်ထိုကဲ့သို့ပြုလုပ်ခဲ့ရလေသည်ကိုထူးချေလွာတောင်းသည့်အနေဖြင့်စစ်စစ်မေးမြန်းပါသည်အခြားလူတယောက်ကထိုကဲ့သို့ပြုလုပ်ပါမူကျွန်ုပ်သည်မိတို့မြရှိလိမ့်မည်မဟုတ်။နမီအတော်ကြောကြားလျက်ရှိသည့်စာရေးဆရာတယောက်ကစစ်စစ်မေးမြန်းခြင်းဖြစ်သောကြောင့်အတော်ကလေးအံ့ဩမိပါသည်။တို့ရတွင်အမေရှိကဖြေရှိရမည်ဖြစ်သောကြောင့်ကျွန်ုပ်သည်ထိုသူအားတသက်တာမှတ်တမ်းအော်တိုဘိုင်ယိုဂရဖီရေးသားခြင်းရွက်ချက်ကိုရှင်းလင်းပြောပြလိုက်ရပါသေးသည်။ဒီကဝိတ္ထုနှမျိုးတဲ့ဖြစ်ဟန်ရှိသည်မှာထိုစာရေးဆရာသည်ဝိတ္ထုရေးသမားတယောက်ဖြစ်ဖြစ်သူဤဇက်လိုက်များအားအပြည့်အနာစာလုံးဝကင်းသည့်နေဖြင့်ပါဖက်ဟီရိုဂျန်စီစိတ်ကူးပြီးစာဖတ်သူများကဖရဲတို့စုကူတလုံးနေဖြင့်ကုကွယ်ခြင်းလောက်အောင်ရေးသားလာခဲ့ပုံရသည်ထိုရင်းနှီးမျိုးသည်ရှေးခေတ်ကအင်္ဂလိပ်ဝိတ္ထုများနှင့်ဤခေတ်မြန်မာဝိတ္ထုများတွင်ခေတ်ဆားလျက်ရှိရာ၎င်းတို့ကိုအင်္ဂလိပ်လိုစတိုရီဟုခေါ်၍မြန်မာလိုစိတ်ကူးရင်ဝိတ္ထုဟုခေါ်သင့်သည်ထင်၏ဝိတ္ထုအလုံးသည်စိတ်ကူးရင်ဝိတ္ထုကြီးမဟုတ်ပါလောဟုမေးခဲ့လျင်ဤကိစ္စမှာမြန်မာသုံးလုံးပေါ်လွင်အောင်မရှိသေးသည့်ဖြစ်၍အင်္ဂလိပ်စကားလုံးအကူအညီယူမှရှင်းပြနိုင်လိမ့်မည်ဖြစ်သည်အင်္ဂလိပ်ဝိတ္ထုများ၌စတိုရီစိတ်ကူးရင်ဝိတ္ထုနှင့်နိုဘယ်သဘာဝကိုတိကျအောင်ဖော်ပြသောဝိတ္ထုရေနှမျိုးရှိ၏ဤနှမျိုးစလုံးမှာစိတ်ကူးဖြင့်ရေးရသည်ကြီးဖြစ်တော်လဲပထမတစ်မျိုးမှာသဘာဝကျမှုထက်ဇက်ကွက်ဇလန်းကိုပို၍အလေးပေးကြသည်ဆိုက်ကသမားကတထေးသမီးကိုတက္ကသိုလ်မှအဆင့်တွင်ဆိုက်ကနှင့်ခုတ်တင်ပြေးခြင်းမှဆ၍တေယာမပြန်ရှင်သည့်အထိဇက်ကွက်ကိုဆင်ကျင်သလိုဆင်နိုင်ခွင့်ရှိလေသည်လူသဘာဝကိုမှန်ကန်တိကျအောင်တင်ပြသည့်နိုဘယ်မျိုးစားဝိတ္ထုမျိုးမူကဇက်ွက်ဇလန်းကောင်းစီရန်ဆို၍ရေးကျင်သလိုရေးနိုင်သည်မဟုတ်ဇလန်းမြည်မြကောင်းစီပါမူသဘာဝမကျသောဖြစ်ပျက်တစ်ခုပါသည်ဆိုလျှင်နိုဘယ်အင်္ဂါနဲ့မညီဆိုကစတိုရီဆင်တန်းသို့ချော့ဆင်းရပါတော့သည်အနောက်တိုင်းမြည်မြတွင်နိုဘယ်အမြောက်များစူးစမ်းရေးသားလျက်ရှိပြီဖြစ်တော်လဲမြန်မာပြည်မှဝိတ္ထုရေးဆရာများမှမူစတိုရီဆင်တန်းများလောက်သာအများအားဖြင့်ရေးနေကြပြီးအချို့မှာဤဝိတ္ထုနှမျိုးတို့ဤခြားနာပုံကိုပင်သဘောပေါက်ကြသေးဟန်မရှိချေဒီကကျွန်ုပ်ရည်ရဲ့ချက်တဲ့အထက်ပါစာရေးဆရာသည်စိတ်ကူးရင်ဝိတ္ထုစတိုရီသမားတယောက်ဖြစ်စတိုရီသမားတယောက်ဤအမည်မျိုးဖြစ်ကျွန်ုပ်ဤအမှတ်တမ်းကိုဝေဖန်သည့်လက္ခဏာရှိ၏အမှန်မှာမိမိအထုပ်ပတ်ဒီကိုမိမိဘာသာရေးသားတင်မြသူများသည်ထက်ပါသဘာဝဝိတ္ထုနိုဘယ်ရေးသမားထက်ပင်တစ္ဆာရှိဖို့တာဝန်ရှိပေသည်ကိုเจ้าကိုကိုရေးကြသည့်အခါအဆိုးတွေကိုမြှောက်ထားပြီး
အကောင့်လေးကိုချဲ့ထွင်ကာတင်ပြခြင်းအပြင်မိမိတို့ကိုယ်ကိုဟီးယုတ်တဖွဲ့ထင်ခိုင်းရအောင်ရေးရှင်းတတ်ကြ၏ကျွန်ုပ်ရဲ့ချက်မှာကောင်းသောချက်လက်များကိုမြှောက်ထားခြင်းအပြင်နှိမ့်ချသည့်သဘောမျိုးဖော်ပြရန်လည်းမကြိုးစားမေတ္တာတရားပွားများခြင်းလုံးမျိုးကဲ့သို့အာရပါရရေးသားတင်ပြခြင်းတတ်တော်လဲမိမိ၏ဉာဏ်ဖြင့်သောချက်လက်များကိုလည်းဖုံးဖိကွယ်ဝဲခြင်းမရှိယူသားသာတင်ပြဖို့ကြိုးစားခဲ့ပါသည်ကျွန်ုပ်သည်မိမိကိုယ်ကိုဟီးယုတ်တယောက်နေဖြင့်အထင်ပေးလို့ရေးသားခြင်းမဟုတ်အကောင့်နှင့်ဆိုလိုသည်ကျွန်ုပ်၏တန်တန်၌ဘကဲ့သို့ဖြစ်ပေါ်ခဲ့သည့်အကြောင်းကိုစာဖတ်သူတို့သဘာဝကျကျသိစေရန်အတွက်ရည်ရွယ်ချက်ဖြင့်တင်ပြလိုခြင်းဖြစ်ပါသည်အကယ်၍ကျွန်ုပ်သည်အကောင့်ကြီးတက်တဲ့စုပေါင်းဖွဲ့စည်းတာ၍ထိုစာရေးဆရာကထောက်ပြသည့်အဆိုးသဘောမျိုးလုံးဝကင်းစင်သူတယောက်ဖြစ်ခဲ့ပါမူကျွန်ုပ်၏တသက်တာမှတ်တမ်းသည်စိတ်ဝင်စားဖွယ်ဖြစ်လိမ့်မည်မထင်သောကြောင့်ကျွန်ုပ်ရေးဖို့စိတ်ကူးထည့်လိမ့်မည်ပင်မဟုတ်ပါဤမှတ်တမ်းကိုရေးရ၌ကျွန်ုပ်သည်မိမိကိုယ်ကိုအထင်ကြီးခံလိုသောရည်ရွယ်ချက်ထက်မိမိ၏အထုပ်ပတ်တီကိုရေးလင်မည်သို့ရေးလိုက်သည်ဆိုခြင်းကိုကျွန်ုပ်နားလည်သလိုတင်ပြလိုသောရည်ရွယ်ချက်ကပုံမလျက်ရှိပါသည်ဒီကပိဋကတ်ကိုနှုတ်ဆက်ခြင်းနဲ့လူလူတဲ့တဲ့သာတွင်ကျွန်ုပ်၏တသက်တာမှတ်တမ်းကိုထည့်သွင်းပေါ်ပြခဲ့သည်မှာနှစ်နှစ်ကျော်ခဲ့ပြီဖြစ်၍ဤမြလောက်ကြာရှည်သောအချိန်ကာလအတွင်းကျွန်ုပ်၏ဆောင်းပါးများကိုတိကံဖတ်ရှုကြသည့်စာဖတ်ပိဒတ်အားကျေးဇူးဥပဒေအရတင်ရှိပါသည်တဲ့နော်ဆရာကြီးကသူ့ရဲ့လူလူအဲ့တုန်းကသူ့ခေတ္တကနှစ်နှစ်တောင်ကြာခဲ့ရပါဘူးနော်ကျွန်တော်တို့ဖတ်တာလ၄၅၆လောက်ရှိရောဤအကြောင်းကိုဥပမာဆောင်ရသောစာဖတ်ပိဒတ်နဲ့ကျွန်ုပ်သည်ပင်လယ်ကူးသင်္ဘောကြီးဒဇင်းနှင့်ခရီးတူထွက်ခွာကြခြင်းနဲ့တူ၍ကျွန်ုပ်ကကပတိန်စာဖတ်ပိဒတ်ကသင်္ဘောစီခီးစံများနဲ့ပုံနှိုင်းခြင်းပါသည်ကပတိန်သည်ခီးစံများအားခေါ်ခြင်းအားခေါ်သွား၍ဆိုက်ရှင်သောစိတ်ကမ်း၌ဆိုက်ပြီးပြခြင်းအားပြတဲ့ကဲ့သို့ကျွန်ုပ်သည်လည်းရေးခြင်းအားရေး၍တွေးခြင်းသို့လိုတွေးသည့်အတွေ့အခေါ်များကိုစာဖတ်ပိဒတ်အားတင်ပြခဲ့ပါသည်ခီးသင်္ဘောစီခီးစံများသည်ကပတိန်ပြသည့်ရှုခင်းများနဲ့၆ကက်ညီငွေဝယ်များကိုလည်းတွေ့ရပြီးသာသာရရနှင့်ပျော်ရွှင်ဝယ်ကောင်းသောချင်းရများကိုလည်းတွေ့မြင်ကြရသည့်ဤသူစာဖတ်ပိဒတ်သည်လည်းကျွန်ုပ်တင်ပြသည့်ဖြစ်ပျက်များနှင့်ရွေးခေါ်များနှင့်မကြိုက်ခြင်းစရာလက်မခံနိုင်စရာအကြောင်းများလည်းတွေ့ကြ၍နှစ်သက်သဘောကျသည့်ဖြင့်မှတ်သားဤယူခြင်းစရာအချင်းရများလည်းတွေ့ကောင်းတွေ့ကြပေးလိမ့်မည်။ထို့ရာတွင်ခြားနားချက်တစ်ခုရှိသည်မှာသင်္ဘောစီးခီးစံများသည်ကပတိန်ဆိုက်သည့်စိတ်ကမ်းများသို့မလိုက်မနေရမမြင်မနေရရှိကြရသည်ဖြစ်တော်လဲကျွန်ုပ်ဤစာဖတ်ပေးသည်မှာမူမိမိတို့မကြိုက်သောအချင်းရများပါခဲ့လျင်မဖက်ဖဲကျော်လွတ်သွားနိုင်ခွင့်ရှိကြပါသည်ခီးတူသွားကြသည့်သင်္ဘောစီးများသည်ကပတိန်ပြသည့်ရှုခင်းများ၌မကြိုက်သည်နှင့်ကြိုက်သည်တို့ရောနှောလျက်ရှိစေကောင်းမူနှစ်နှစ်ကျော်မြခီးတူသွားကြရပြီနောက်ဆုံးပိတ်စိတ်ကန်းတို့စိုက်ကတ်သည့်ဖြင့်ခွဲခွာမည်ပြုကြသောအခါတွင်တစ်ဖက်နှင့်တစ်ဖက်ခင်မင်းတွေ့တော်မူရှိကြရမည်ဖြစ်တဲ့ကဲ့သို့ကျွန်ုပ်သည်လည်းစာဖတ်ပိဒတ်နှင့်နှစ်နှစ်ကျော်မြစိတ်တက်ခြင်းနှီးနှောကြကြပြီးပြီး၍ဤမှတ်တမ်းကိုဆုံးသက်တော်မည်ယခုအချိန်တွင်စာဖတ်ပိဒတ်ကမိကဲ့သို့ရှိကြမည်မပြောတတ်တော်လဲကျွန်ုပ်ဘက်ကမူစိတ်တက်ခြင်းရင်းနှီးမှုရက်ဆက်လိုက်ရသည်ဖြင့်ဟာတာတာဖြစ်သွားသည်ဖြင့်လုံနေကြလုံတစ်ခုလွတ်လွတ်လိုက်ရသည်နှင့်ရောင်းလဲလဲဖြစ်တော်မူထင်ပါသည်တို့ရတွင်ကျွန်ုပ်လွတ်လိုက်သည့်ကွက်လန်၌တန်တုံးမြန်တုံးအရွယ်ဖြစ်သည့်လျောက်ဆက်ဆက်ရာကိုကျွန်ုပ်ထက်လင်းမြန်ထက်တန်စွာရေးသားဖော်ပြနိုင်စွမ်းရှိသည့်ကလောင်ရှင်တို့ကနေရာယူလိမ့်မည်ဟုသိရှိထားရသည့်အတွက်စာဖတ်ပိဒတ်ဖို့ဆုံးရှုံးခြင်းမရှိနိုင်သည့်ပြင်အပြောင်းလဲသဘောမျိုးနှင့်ရသတမျိုးပင်တွေ့ကြရလိမ့်မည်ဟုမျှော်လင့်နိုင်ကြပါသည်ကျွန်ုပ်ဖို့အနာဂတ်ရေးရာကိုဖော်ပြရလင်ကျွန်ုပ်မှာမြတ်တာစိတ်တက်ပွားများဖို့တစ်တုံကြိုးစားအားထုတ်လျက်ရှိသောအချိန်မှစ၍ကဘာစစ်ကြီးဖြစ်မိရေးကိုကဘာသူကဘာသားအတွက်ရှင်ပင်ရန်အတွက်ငဝက်ကတောင်းကြသည်ဟုဆိုခြင်းဆိုစိုးရင်ပူပန်လျက်ရှိသည်ဖြစ်၍တနည်းအတွင်းချိန်မောင်းများစွာသတိရလျက်ရှိပါသည်ဤမတတ်တဲ့နေရာတွင်ဖော်ပြခဲ့သည့်အတိုင်းကျွန်ုပ်၏စိတ်မှလွန်ကြီးကျယ်လာ၍စင်ကောင်းခွေးမချီနိုင်သောစကားကဲ့သို့ဖြစ်နေရာတွင်ကျွန်ုပ်ကိုယုံကြည်သောစေနာရှင်များ၏ထောက်ပံ့ကူညီခြင်းကိုခံယူရရှိလင်လဲရှိစေရရှိစေသို့မဟုတ်ပါကကမ္ဘာရေရာကိုကြောခိုင်းပြီးကိုရစ်ကိုယ်တာအတွက်အလိုယုံသည့်အလုံးမျိုးဖြစ်သောဒိဋ္ဌိဒိဋ္ဌမတ်တန်ကျင့်စဉ်ကိုသာတည်တည်မဲမဲပြန်ကောက်ဖို့ကြံယူပါသည်တို့ရတွင်ကျွန်ုပ်သည်ကလောင်လောကမှာတခါတည်းကွယ်ပြောက်သွားအောင်လို့မိတော့မဟုတ်ပါဝမ်းစာဖို့လောရောက်လောလောက်ယုံကလေးတွက်မူရံမှန်ရံကမလိုလဲလိုလဲရေးသားရအောင်မည်ဖြစ်ပါတည်းတဲ့ရွှေဦးတောင်း
14ရက်6လ1962တဲ့ဒါကတော့ဆရာကြီးရွှေဦးတောင်ကြီးတသက်တာမှတ်တမ်းနဲ့အတွေ့အခေါ်များစာအုပ်ပြီးဆုံးလို့သွားပါခင်ဗျာဆရာကြီးကတော့သူ့ရဲ့တက်တန်းသူ့ရဲ့တက်တန်းမှတ်တမ်းစာအုပ်ကိုလူလူသတင်းစာမှာနှစ်နှစ်ကျော်ရေးသားခဲ့တာပေါ့နော်တနေ့တော့ရေးသားခဲ့တော့စောင့်ပဲဖတ်တဲ့စာဖတ်ပိတ်တဲ့ရှိတယ်နော်အဲ့တော့အဲ့လိုပြီးရဲ့အချိန်မှာသူ့ရဲ့ရင်ထဲမှာလည်းဟာတာတာကြီးဖြစ်သွားသလိုပါပဲတဲ့နော်အဲ့တော့ကျွန်တော်လည်းဒီတသက်တာမှတ်တမ်းစာအုပ်ကိုနော်ကျွန်တော်ဖတ်ပြတာလဲကြာပါပြီနော်ကျွန်တော်ဖတ်တာလဲ56လောက်လောက်ရှိပါပြီနော်အဲ့တော့ကျွန်တော်ဖတ်ပြလဲ56လောက်လောက်ရှိပါပြီနော်သူညီကောင်မောင်နှမကြီးပဲချိန်မှနားထောင်မလဲတော့ channel ရတော့တင်ပါပေါ့နော်အဲကျွန်တော်တို့ညီကောင်မောင်နှမကြီးလဲမဓမ္မရွာနေပြီးတော့နောက်ဆုံးတသက်တာနေကုန်းကျိုးတိနောက်ဆုံးစားတဲ့မာကန်နာတိပါလာတဲ့ညီကောင်မောင်နှမကြီးလဲတော်တော်များများအမာခံပိတ်သက်တွေလဲဖြစ်နေပါပြီအမာခံကိုညီကောင်မောင်နှမကြီးပေါ့နော်လက်တလို့တော့ line ပေါ်မှာပဲ comment ဒီမှာပဲပြောကြဆိုကြဆွေးနွေးကြပါဗျာတယောက်နဲ့တယောက်ညီကောင်မောင်နှမကြီးရလဲဒေါ်လာမြတ်သားစိတ်နဲ့နားထောင်ပြီးကျွန်တော်လဲဖတ်ပြပေးရပါတော့စေနာထားပြီးတော့ဖတ်ပြပေးရအဲ့တော့ကိုညီကောင်မောင်နှမကြီးလက်တလို့တော့မျက်နှာချင်းဆိုင်မတွေ့ကြသေးဘူးပေါ့နောက်တစ်ချိန်မှာကျွန်တော်တို့ညီကောင်မောင်နှမကြီးတွေ့ကြအောင်မနဲ့အတူပါတယ်เนาะအားကြမှာအပတယညီကောင်မောင်နှမကြီးလိုက်လိုက်လဲလဲတွေ့ကြတာပေါ့เนาะအဲ့တော့နောက်ထပ်လည်းစာအုပ်ကောင်းတွေကျွန်တော်ရှာဖွေပြီးဖတ်ပြပါဦးမယ်เนาะဒါကတော့ဆရာကြီးရဲ့စာအုပ်ပြီးသွားပါပြီเนาะအဲ့တော့တဲ့เนาะဒီမှာပြီးတော့သွားပြီဒါပေမဲ့ကျွန်တော်ဒီမှာနည်းနည်းလေးစာအုပ်ထဲမှာပါတာလေးဖတ်ပြခြင်းပါတယ်ဒါကတော့ဆရာကြီးဖြူတော်ရဲ့နှုတ်ပြောမှာစကားကိုတဲ့မောင်သက်လွင်လူထုနဲ့မောင်စောလင်တို့ကမှတ်တမ်းတင်ထားပါတယ်တဲ့အဲ့လားလေးပေါ့เนาะ9ရက်12လ82နေ့ကเนาะ9ရက်12လ1982ရက်နေ့က1982ပေါ့เนาะအဲ့နေရာဆရာကြီးဖြူတော်နှုတ်ကပြောစကားဒီမှာစာအုပ်ထဲမှာပါလာလို့ကျွန်တော်လေဒါလေးကိုဖတ်ပြပေးပါမယ်နော်ကိုညီကိုမောင်နှမကြီးကိုစုံစုံလင်လင်းသိသွားကျွန်တော်ပေါ့နော်အဲ့မှာဆရာကြီးပြောထားတာနော်ကျွန်တော်ရတသက်တာမှတ်တမ်းတဲ့1960တခုနှစ်ကဆရာကြီးတသက်တာမှတ်တမ်းနဲ့တွေ့ခေါ်များစာအုပ်တဲ့စာအုပ်ရေးသားထုတ်ဝေခဲ့တယ်ဒီစာအုပ်ကိုစတုတ္ထရတိထုတ်ဝေခဲ့ရတယ်ဆရာကြီးရတသက်တာမှာဒီစာအုပ်ကအရှိဆုံးအများဆုံးရေးရတဲ့စာအုပ်ပဲဒီစာအုပ်လေးအုပ်တွေကဘယ်တွဲကိုကြိုက်ဆုံးလဲလို့ဆရာကြီးနဲ့တွေ့လို့စာဖက်ဆေးရစာဖက်ပိတဲ့ကူမြည်ကြည့်တော့လူတိုင်းလူလူကပထမတွဲနဲ့ဒုတိယတွဲကိုကြိုက်ဆုံးမဲလို့ပြောကြတယ်။ဒီပထမတွဲမှာကလေးဘွားနဲ့ငငယ်ရွယ်ကအကြောင်းတွေပါတယ်။ကလေးဘွားငငယ်ရွယ်ကအကြောင်းတွေကိုကြိုက်ကြတဲ့သဘောပဲ။ဆရာကြီးမြည်ကြည့်သမျှလူတွေထဲမှာတခြားလူတွေနဲ့အကြချင်းမတူတဲ့ထူးထူးခြားခြားတယောက်ရှိတယ်။သူကမိုးကိုကအမျိုးသမီးတယောက်ပါ။သူကတော့ကျမကတော့စတုတ္ထတွဲကိုကြိုက်ဆုံးမဲဆရာကြီးတဲ့။သူတယောက်တည်းပဲဒီဖြစ်ပြီးတဲ့လူရှိတယ်။ဆရာကြီးကိုယ်တိုင်ကလည်းစတုတ္ထတွဲပဲကြိုက်တာပဲ။ဒီစာအုပ်ကိုနာမည်မဲ့ကလေးကတသက်တမ်းမှတ်တမ်းနဲ့တွေးခေါ်ရလို့မှတ်ထားတယ်။စုထအတွဲမှာတွေးခေါ်တွေများကြီးပါတယ်။ဒါကြောင့်ဆရာကြီးရွေးရင်လည်းစုထအတွဲပဲရွေးပါမှာပဲ။ဆရာကြီးရဲ့ဘဝမှာရေးလာသမျှစာအုပ်တွေထဲမှာဒီစာအုပ်ကိုအားရဆုံးပဲ။ဘာဖြစ်လို့အားရတယ်လဲဆိုတော့တွေးခေါ်တွေကိုရေးရလို့ပဲ။ပထမတွဲမှာကလေးဘဝရေးရတာကဒီလောက်မဟုတ်ပါဘူး။ကလေးဘဝရှစ်ခန်းကြိုက်ခန်းတွေကတော့ဝိထုတဘုတ်ရေးရတယ်လို့ပဲမထူးဆန်းပါဘူး။စာဖက်တယ်ဆိုတာမျိုးမျိုးရှိတာပဲ။ညာရှိတဲ့လူကတွေးရမှာရတာရှိကြကလား။စာရေးတဲ့ဆိုတာလဲညံပါပြီးအတွေ့ခေါ်ရေးမှကောင်းတာဒါကြောင့်စတုတ္ထတွေကိုစာရေးဆရာအနေနဲ့အကျိုက်ဆုံးဖြစ်မှာပေါ့ဖြစ်မှာပဲပေါ့တချို့ထုတ်ပတ်ဒီမှတ်တမ်းစာအုပ်တွေအတော်ရေးကြပါတယ်တချို့ကလည်းဆရာစာအုပ်တွေထွက်လာတဲ့အခါတို့လည်းရေးလိုက်အောင်မယ်လို့မောင်းတင်ထားကြဒါပေမဲ့ပေါ်မလာဘူးတချို့ကရေးကျင်တာကကိုကုံကိုဖော်ကျင်ကြတယ်မြှောက်ချင်ကြတယ်ဆရာကြီးကတော့ဒီလိုမဟုတ်ဘူးကိုအညံ့ခံရေးတယ်ဆရာကြီးကဒီစာအုပ်ရေးဖို့စိတ်မကူးပါဘူးရေးပြလာပုံကလေးပြောပြအောင်မယ်1953ခုနှစ်ကဥဖေသိင်းရွှေဦးတောင်ဆိုတဲ့အထုပ်ပတ်ဒီကလေးအထုပ်ပတ်ဒီစာအုပ်ငယ်တအုပ်ရေးထုတ်ဘူးတဲ့ဒါကလည်းအဲ့ဒါကလည်းဆရာကြီးရဲ့ယတနာပုံဝိထုကိုចောင်းသုံးပြထမ်းလို့ဇာတိဆရာရဲ့အထုပ်ပတ်ဒီလည်းလိုတယ်ဆိုတာနဲ့ចောင်းသူចောင်းသားတွေအတွက်အကြံရေးခဲ့တာပါမစုံလင်ပါဘူးအဲ့ဒီစာအုပ်ထွက်လာပြီးနောက်တနေ့မှာလူတို့ဥလာနဲ့မတ်မာကထုတ်တဲ့ပြင်မတ်မာကဥလေသိင်းအထုပ်ပတ်ဒီပြည့်ပြည့်စုံစုံတအုပ်ရေးစမ်းမအောင်လို့တိုက်တွန်းကြတယ်ဒီတော့ဆရာကြီးကကိုထုတ်ပတ်ဒီကိုရေးတယ်ဆိုတာတိုင်းပြည်မှာတနည်းနည်းနဲ့ကြီးကျယ်ပြီးလူတလုံးသူတလုံးဖြစ်လာသူတွေသာရေးလိရှိတယ်။ဦးလေးသိန်းမှာဘာတလုံးမှမဖြစ်လာသေးလို့ဦးလေးသိန်းကြောင့်ကိုတခြားလူတွေကရေးထိုက်တယ်လို့ထင်လို့ရေးကြရင်လည်းရေးကြပါစေတော့ဦးလေးသိန်းတော့ကိုရန်ရေးရင်ကိုထင်ကြီးတဲ့လူပဲလို့တခြားလူတွေကဆွဆွဲစရာဖြစ်လိမ့်မယ်လို့ပြန်ပြောလိုက်တယ်။ဒီတော့မတ်မာကကိုကြောင့်ကိုရေးတယ်ဆိုတာလူတလုံးသူတလုံးဖြစ်လာမှရေးထိုက်တာမဟုတ်ပါဘူး။တကယ်လို့အရာမှလူကြီးတယောက်ဖြစ်လာတယ်ပဲထားပါအောင်ငါလိုလူရှိသေးသလားဆိုတဲ့သဘောမျိုးနဲ့ဖိတ်ထုတ်ပြီးရေးတာမျိုးဆိုရင်တော့စာဖတ်တဲ့လူဟုအကျိုးများသေးတယ်တော့မများဘူးပေါ့ကြီးကျယ်လာတဲ့ပုံကိုယ်တယောက်ဖြစ်ပေမဲ့လည်းစာရေးတတ်တဲ့စာရေးစရာတောက်ဖြစ်ရင်ဖတ်ချင်စပွဲဖြစ်နိုင်တဲ့အပြင်စာဖတ်တဲ့လူဟု
တင်ငန်းစာယူတိုင်းလောက်တဲ့စာအုပ်မျိုးဖြစ်လာနိုင်ပါတယ်လို့ပြန်ပြောတယ်။အဲ့ဒီခါကျမှအင်းအမှားပြောတာဟုတ်သေးဟုတ်ပေသားပဲမဆိုးဘူးဆိုပြီးရေးဖို့ဆုံးဖြတ်လိုက်တာပါပဲ။ဒီလိုစိတ်ကူးရတော့ကဘာကျော်ထုတ်ပြတ်သည့်ဆရာကြီးဘော့စဝဲအကြောင်းကိုသတိရမိတယ်။ဘော့စဝဲကကဘာကျော်ဆရာကြီးတူဦးဖြစ်တဲ့ဂျွန်ဆင်ရဲ့ထုတ်ပြတ်ဒီကိုရေးတဲ့အခါသူ့ရဲ့ထုတ်ပြတ်ဒီစာအုပ် Biography ကကဘာပေါ်မှာကောင်းဆိုးစာအုပ်တို့ဖြစ်ရုံမကသူ့နောက်ကဒုတိယလိုက်တဲ့စာအုပ်တို့ဟာဘောဝဲရဲ့စာအုပ်နောက်ကမိုင်ပေါင်းများစွာပြတ်ကျန်ရစ်တယ်လို့ဆာရီယာကြီးလော့မကောလီကချီးကျူးရေးသားမှုတယ်ဘောဝဲရဲ့စာအုပ်ထဲမှာဒေါက်တာဂျွန်ဆင်နဲ့သူတွေတိုင်းဇကနိုင်လူပြည်ပြောကြတဲ့ခါတိုင်းဒေါက်တာဂျွန်ဆင်ကနိုင်ပြီးဘောဝဲကပြတ်ပြတ်သားသားခွင့်ကြဝက်ကြနဲ့ခံရပုံတွေကိုအချက်မငယ်ပဲရရတင်းတင်းကွက်ကွက်ကွင်းကွင်းပြည့်ပြည့်စုံစုံရေးသားဖော်ပြခဲ့တယ်ဒီစာအုပ်မှာဒေါက်တာဂျွန်ဆင်တော်တော်လောက်ဘောဝဲကညံ့နေတယ်ဒီတော့ဒေါက်တာဂျွန်ဆင်တော်တော်ဟာဘောဝဲကညံ့နေလို့စွမ်းကုန်တောက်ပြောင်ပြီးအကောင်းဆုံးစာအုပ်ကြီးဖြစ်လာတယ်။တကဘာလုံးကစာအုပ်ကြီးကိုချီးကျူးမဆုံးရှိနေတော့ဘောဝဲကွယ်လွန်သွားရောဒီခါဘောဝဲရဲ့သားကသူ့ဖေရဲ့စာအုပ်နာမည်ကြီးလုံးလို့ဂုဏ်ယူတယ်များထင်နေကြသလား။မဟုတ်ဘူး။သူသာတက်နိုင်ရင်ကဘာပေါ်မှာရှိစီသည်များသူ့ဖေရဲ့စာအုပ်ကိုဝယ်ပြီးမိရှို့ပြစ်ခြင်းတည်း။ဘာဖြစ်လို့လဲဆိုတော့ဒီစာအုပ်ကြီးမှာသူ့ဖခင်ဟာစာကြီးကောင်းပေမဲ့လူနေနဲ့ညံ့နေလို့တဲ့။ခုဆရာကြီးရဲ့စာအုပ်လဲဆရာကြီးရဲ့ဆက်နွယ်တွေကစာအုပ်ကိုမိရှို့ခြင်းကောင်းမိရှို့ခြင်းကြမှာပဲဒါပေမဲ့ရှုတ်ကျင်လဲရှုတ်ကြပါစေတော့ဆိုပြီးရေးဖို့ဆုံးဖြတ်ပြီးရေးလိုက်တာပဲဆရာကြီးဒီဆရာကြီးလဲဘောဝဲစာအုပ်လိုခက်ဆင်ဆင်အနာခံရေးတာပဲအညံ့ခံရေးတာပဲဘာမှမဖုံးဘူးအချို့လူတွေကကိုညံ့နာကိုဒေလောက်အောင်ဖုံးညင်ကြတာကိုဆရာကြီးကအဖော်ရေးတာပဲပထမတည်းမှာဆန်ဒီဝီနဲ့ရဖို့ကမရဘူးတခြားလူနဲ့ရသွားတယ်ဒီလိုကိုညံ့နာတွေလဲထည့်ရေးတယ်ဒီစာအုပ်ကဆရာကြီးအစ်မစာအုပ်တွေထဲမှာအရှည်ဆုံးမှာဒီလောက်ရေးဖို့ဘယ်တော့မှမစင်စားဘူးရေးမိတော့လဲပေးုံတရပေးုံတရပဲစာအုပ်လေးစာအုပ်လေးတည်းဖြစ်သွားရောဒီစာအုပ်မှာကိုညံ့ခံရေးတာတွေကိုနားလဲတဲ့လူတွေကလက်ခံကြပါတယ်ဘောဝဲရဲ့စာအုပ်ကောင်းတာကတမျိုးပေါ့ဆရာကြီးရဲ့စာအုပ်ကတော့တွေးခေါ်များတယ်ဒါပေမဲ့ဆရာကြီးရဲ့စာအုပ်ကတွေးခေါ်ကောင်းလို့မပြောချင်ဘူးဆရာကြီးစာအုပ်ရဲ့ရေးသားနဲ့ပတ်သက်လို့ရေးကြတာကဆရာကြီးကိုယ်တိုင်ရေးထားတဲ့ပုံကောင်းနေတယ်သူတို့ရေးကြတာဖတ်ပြီးငါဒီလောက်ရေးတဲ့ရေးလောက်တော့အောင်မိမိတယ်ဒီစာအုပ်တွေတဲကသဘောကျတာတခုရှိတယ်အဲ့ဒါကကိုငယ်စဉ်ကဖြစ်ပျက်ကလေးတွေကိုကိုယ်တိုင်ပြန်ပြီးတေးဖို့ရတဲ့အချက်ပဲအဲ့ဒါရသာရှိတယ်ဒါကြောင့်ဖက်တဲ့လူကလည်းလိုက်ပြီးရသာရှိတာဖြစ်လိမ့်မယ်ဆရာကြီးငငယ်ကအကြောင်းတွေကိုပြန်ပြီးပြန်လွှမ်းပြီးရေးတာကိုရေးရတဲ့လူဖို့ဒါရသာပဲရေးတဲ့လူရသာရှိသူဖက်တဲ့လူလည်းရသာရှိတာပေါ့ငငယ်တုန်းကတော့ကိုကလည်းပြောနေတာကိုရေးရတာလည်းပြောတာပေါ့ခုနေဆရာကြီးနေရတာရသာမရှိတော့ဘူးဒီဖြစ်ပျက်တွေကိုဆရာကြီးလိုက်ရေးရင်ဖက်တောင်ဖက်ခြင်းကြမှာမဟုတ်ဘူးဆရာကြီးတဲ့လုံးနဲ့ပတ်သက်လို့ဆရာကြီးကိုယ်တိုင်ကလည်းတော်ရော့ပေါ့ဒါရီကဘာလို့မလဲဒီလိုဖြစ်လာပြီးလူကမှပြင်းတဲ့ပန်းရောက်လာတော့ကိုရေးတဲ့ကြောင်းရတီဟာလည်းပြင်းမှာပေါ့ငငယ်တုန်းကနေတော့မတူတော့ဘူးလေစောစောကပြောသလိုပဲရေးတဲ့လူကိုယ်တိုင်ကရသာရှိမှဖက်တဲ့လူကလည်းရသာရှိမှာပဲခုတော့စာဖက်တာလည်းတိတ်မလုပ်တော့ပါဘူးအမှန်တမ်းပြောရရင်ကိုယ့်စိတ်ကူးနဲ့ကိုယ်နေရတာအကောင်းဆုံးပဲလူငယ်တွေစာရေးနိုင်ကြပါစေအားလုံးကျန်းမာချမ်းသာကြပါစေဒါကဆရာကြီးရွှေဦးတော်ရဲ့နှုတ်ကပြောတဲ့စကားကိုမောင်သစ်လွင်လူတို့နဲ့မောင်စောလွင်တို့ကမှတ်တမ်းတင်ထားတဲ့ဟာပေါ့နော်ဒါနောက်ဆက်တွဲတဲ့ရွှေဦးတော်ဤဘဝနဲ့စာပြီးမှတ်တမ်းနောက်ဆက်တွဲဒါဖတ်ပြပေးပါမယ်နော်ရွှေဦးတော်ဤဘဝနဲ့1889အော်တိုဘာ24ရက်ဂျာသာရီနေ့တွင်မန္တလေးမြို့အေကျိုင်ဓာတန်းရွက်နိုင်မင်းတုံးမင်းစားတော်ကဲဤသားရွှေဘုခရိုင်မကြီးတုံရွာသားကုန်းမောင်ခက်ဒီဘဝပင်ရလက်ထက်လွတ်တော်စေရဖြင့်အမှုထမ်းခဲ့သူပိန်းတန်းဖဏ္ဍထောင်စရာအဖဥယျာနှင့်ဒီဘဝပင်ဤစာတော်ဖတ်တနင်ကတိရွာစားပွဲရမိခင်တော်ရွှေတို့မှဖွားမြင်သည့်အမိရင်ဥဖေသိန်းဖြစ်သည်1902မန္တလေးမြို့အင်းတို့ရဖျားကြောင့်ဖျားတောင်ဘက်ရှိတက္ခိတဝင်၌မြိတ်ဖုံးတော်ကြီးဖွင့်ထားသောကျောင်းမှငါးတန်းအောင်ပြီး ABN ကယ်လီကျောင်းသို့ပြောင်းသည်1908ကလကတာတက္ကသိုလ်ဝင်ခွေဆံမွေးအောင်ပြီးမန္တလေးမြို့ဗုဒ္ဓဘာသာကျောင်းနှင့် ABN ကျောင်းတို့၌ကျောင်းဆရာအလုပ်လုပ်ခဲ့ပါသည်ရွှေဘုံမြို့ရေးပံရုံး၌အကူဆေးရေးလုပ်ခဲ့ပြီးတက်တော်ရုံး၌လည်းဆေးရေးကလေးလုပ်ကိုလုပ်ခဲ့သည်1910မန္တလေးလေယာဉ်ဆိုင်ပြိုးခြင်းနှင့်သမဝါယမမြင်းကြီးရုံး၌ဆေးရေးလုပ်ကိုလုပ်ခဲ့သည်မြေတိုင်းကျောင်းဆရာကြီးသမီးမတ်လာမှုနှင့်အိမ်တော်ကြခဲ့သည်1914ပထမအိမ်တော်နှင့်ကွဲပြီးဒုတိယအိမ်တော်ကြခဲ့သည်1915ရန်ကြီးအောင်ဝိထုကိုပထမဆုံးစမ်းသပ်ရေးသားခဲ့ပြီး1918ခုနှစ်ကြမှဒုတိယသတင်းစာတိုက်ကထုတ်ဝေခဲ့သည်အခြေဝေထူးများသောရေးများသည့်ထိုခေတ်တွင်ဥဖေသိန်းသည်ရှုပ်ဝက်ခန်းလျှို့ဝက်ခန်း
စဉ်းစားကမ်းများကိုပါဝိတ္ထုများတွင်ထည့်သွင်းရေးသားခဲ့သည်1816ဒုတိယဥပဗေနှင့်ဆက်သွယ်မိပြီလင်ထိုပုဂ္ဂိုလ်၏တိုက်တွန်းချက်အရမစ္စတာဟင်နရီဝုဒ်၏အစ်လန်ဝိတ္ထုကိုမိကရနာမွန်ဝိတ္ထုကိုရေးခဲ့ပြီး1816ခုနှစ်အော်တိုဘာလမှစ၍ဒုတိယသတင်းစာ၌ဆက်တိုက်ဖော်ပြခဲ့ကာ1819ခုတွင်ဒုတိယသတင်းစာကပင်လုံချင်းထုတ်ဝေခဲ့သည်ဇာကြီးရွှေဦးတောင်၏ပထမဦးဆုံးလုံချင်းစာအုပ်ဖြစ်သည်1819ဒုတိယတိုက်တွင်အဒီတာလှုပ်လှုပ်ခဲ့သည်ဒုတိယဒီဟုသောနေတောင်းကိုအစွဲပြုလျက်ကလောင်မီကိုရန်ကြီးအောင်နှင့်ရနာဘုံဝိတ္ထုနှစ်ပုတ်ရေးပြီးရွှေဦးတောင်ဟုမှဲ့ခေါ်ခြင်းဖြစ်သည်ပထမဦးဆုံးဆောင်းတော်မောင်ဆန်ရှားဝိတ္ထုကိုဂျိုးကြကန်လူသတ်မှုတွင်မောင်ဆန်ရှားဆောင်းတော်ဘုံအမည်ဖြင့်1819ခုဧပြီလဒုတိယမဂဇင်း၌စတင်ရေးသားခဲ့သည်1920ဒုတိယအိမ်တော်နှင့်ကွဲပြီးမတ်ဆိုးနှင့်တတိယအိမ်တော်ပြုခဲ့သည်1920ညတောင်ကန်းနီရွာတွင်အင်္ဂလိပ်အလွတ်ပညာသင်ကျောင်းဆရာဝင်လုပ်ခဲ့သည်1926ညတောင်ကန်းနီရွာတွင်အသက်အထည်ဆုံးရဟန်းပြုရန်ရည်ရွယ်၍ရဟန်းဘောင်ဝင်သည်နာဗကျန်းဖြစ်၍ရဟန်းဘောင်မှထွက်ရသည်၎င်းနှစ်၌ပင်နေယူပါမသတင်းစာတွင်ဆက်ကတရီလုပ်ကိုလုပ်ခဲ့သည်1930ရခိုးမြို့ခရစ်ယာန်စာပေသင်တွင်ဘာသာပြန်ဆရာအလုပ်လုပ်ခဲ့သည်1936ဒုတိယသတင်းစာတိုက်တွင်အဒီတာတော်ဖန်ပြန်လုပ်ခဲ့သည်1944စစ်တွင်မကြီးတုံရွာတွင်စစ်ခိုလျက်ကုံတယ်လုပ်ဖြင့်အသက်မွေးရန်ကြောင်းပြုပြီးအလက်ချိန်များတွင်စာရေးခဲ့သည်1946မန္တလေးလူထုသတင်းစာအဒီတာချုပ်ဖြင့်လုပ်ခဲ့သည်1948စာရေးဆရာသင်တွင်အတွင်းရေးမှုဖြင့်တာဝန်ယူဆောင်ရွက်ခဲ့သည်အမှုဆောင်ဖြစ်အချိန်များစွာဆောင်ရွက်ခဲ့သည်1952ချာလီဒက်စကင်း၏ Great Expedition ကိုဘာသာပြန်သောမျော်တလင်းလင်ဝတ္ထုဖြင့်စာပေပိတ်မှန်ဘာသာပြန်စုရခဲ့သည်ပီကင်းမြို့တွင်ကျင်းပသောကမ္ဘာညဉ့်ညံရေးစည်းဝေးပွဲကြီးသို့မြန်မာအဖွဲ့၏ဒုတိယခေါင်းဆောင်ဖြစ်သွားရောက်ခဲ့သည်1955 Afton Sinclair ၏ The Jungle ဝတ္ထုကိုဘာသာပြန်သောသွေးစုံရေးဝတ္ထုဖြင့်စာပေပိတ်မှန်ဘာသာပြန်စုကိုထပ်မံဆုပ်ကူခဲ့သည်1956ဖဆာဘလာဆူရလက်ထက်ယူဆိုရီကိစ္စဝေဖန်မှုဖြင့်ထောင်ကျခဲ့သည်1967တသက်တာမှတ်တမ်းနှင့်တွေးခေါ်များစာအုပ်၄အုပ်တွဲဖြင့်စာပေပိတ်မှန်တုတ္တပရိသာစုကိုရရှိခဲ့သည်1964လௌဒပြည်သူနေတဲ့သတင်းစာအက်ဒီတာချုပ်ဖြင့်စတင်ဆောင်ရွက်သည်1968လௌဒပြည်သူနေတဲ့သတင်းစာအက်ဒီတာချုပ်ဖြင့်မှအငြိမ်းစားယူခဲ့သည်1983ဩဂတ်လ10ရက်တောက်ကြနေ့တွင်မန္တလေးမြို့၌ကွယ်လွန်သည်1989မှာမွေးပြီးတော့1983မှာဆုံးသွားပါတော့ဆရာကြီးကဒါကတော့ပြီးသွားပါပြီဆရာကြီးခြောက်ထက်မှာဗားရဲဟာကြီးအကုန်လုံးစားဆုံးကျွန်တော်ပါတော်တော့ဖက်ပြတာပေါ့နော်ဒါနောက်ပိုင်းတွေကတော့သူထုတ်ခဲ့တဲ့စာအုပ်တွေပေါ့နော်အလိုက်ရတော့ဖက်မပြတော့ပါဘူးအများကြီးပါပဲနော်အဲ့တော့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာကျွန်တော်တို့ညီကောင်မောင်တို့အစကနေဆုံးထိနားဆင်ပေးကြတော့ညီကောင်မောင်တို့အားလုံးကျေးဇူးအထွေတင်ရှိပါခင်ဗျာအားလုံးညီကောင်မောင်တို့ကြီးကျမ်းမာချမ်းသာကြပါစေဘေးရနဲ့ကင်းရှင်းကြပါစေနော်ကျွန်တော်တို့လူချင်းတဲ့ပန်းတိုင်ကိုအများဆုံးရောက်ရှိပါစေလို့ကျွန်တော်တို့ကြိုးစားရင်းဆုတောင်းလိုက်ပါရစေခင်ဗျာ